pivot table တွေကဒီ sum ဆိုတဲ့စလုံးကြီးကိုမလိုချင်လို့ကျွန်တော်တို့ဒီလိုမျိုး select လုပ်ပြီးတော့ delete လုပ်ပြီးဖြတ်လိုက်တယ်။ဒါပေမဲ့ကျွန်တော်တို့ဒီလို error ပေါက်လေးကြာလာပြီပေါ့နော်။ဒါကတော့ကျွန်တော်တို့ field name to တာရှိနေတဲ့အတွက်ကျွန်တော်တို့ပြောင်းလို့မရဘူး။ဒါလေးကိုစိတ်မပူပါနဲ့ okay ပေးလိုက်ပြီးတော့ကျွန်တော်တို့ second line နဲ့ဖြည့်ရှင်းလို့ရတဲ့နည်းလေးပြောပြပါမယ်။ဒီ save quantity ဆိုရဲရှေ့မှာပဲကျွန်တော်တို့လိုချင်တဲ့နာမည်ရဲ့ရှေ့မှာပဲ space bar လေးပုတ်ပြီးတော့ enter နှိပ်လိုက်ပါဒီဘက်မှာလည်းကျွန်တော်ခုနလိုနေတူပဲလုပ်လိုက်မယ် sum လေးကိုဖြုတ်မယ်ပြီးရင် enter နှိပ်လိုက်ရင် error ပေါက်လေးကြာလာတယ်ပြီးရင် okay လေးပေးပြီးတော့ share sum mount ဆိုရဲ save mount ဆိုရဲရှေ့မှာ space bar လေးပုတ်ပြီးတော့ enter ချလိုက်မယ်ဒါဆိုတော့ကျွန်တော်လိုချင်တဲ့နာမည်ကိုကျွန်တော်ချိန်လို့ရသွားဖြစ်ပါတယ်ဒီလိုမျိုးကျွန်တော်တို့ Excel သုံးဝင်ပုံနည်းလမ်းလေးတွေကိုနေ့စဉ်မျှဝေသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ